မာလီတရားရဂိုင်တုံးလိမ်မော်ကြီးမှာဗီတာမင်စီကျင်းဝါစာပါဝင်လို့ကိုခံအားကောင်းစေပါတယ်လိမ်မော်ပန်လေးတွေနဲ့တခြားလုံးဝမပါဝင်တော့ကျန်းမာရေးအတွက်တင့်တော်တာမော်ဗီတာမင်စီကျင်းဝါစာပါဝင်နဲ့မာလီတရားရဂိုင်တုံးလိမ်မော်ကြီးစစ်စစ်နိုဝင်ဘာ10ရက်ကကျင်းပတဲ့အထွေထွေရွေးကောက်ပွဲရလဒ်တွေကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကအတိမပြုသေးပေမဲ့အတိုင်းနဲ့ပြည်နယ်အသီးသီးကတက်လာတဲ့မေရလက်တွေရနောက်တစ်ကြိမ်အစိုးရဖွဲ့နိုင်မယ်လို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်တာဝန်ရှိသူကပြောလိုက်ပါတယ်။သူရရှိထားတဲ့စည်းနေအရာဆိုရင်တော့တိုင်းဒီဒီမှာကျွန်တော်2015ထက်ပါလုံးနဲ့အောင်မြင်မှုရတယ်။ရခိုင်တို့မှမနိုင်တဲ့နေရာတွေပါနိုင်လာတာတွေရှိတယ်။အဲဒါပေမဲ့ကျွန်တော်တို့ပြည်နယ်တွေမှာကြတော့အပြည့်ဝမရသေးဘူး။ဒီနေမရသေးတဲ့ဆိုတော့အမဥမာဘုံဆိုရင်တော့ကျွန်တော်တို့အဲရင်းညွန့်နဲ့ညွန့်နဲ့လုံးရှုံးနေတော့အဲ့ဒီမွန်ပြည်နယ်မှာပြည်နယ်နေရာ3လေးနေရာလောက်တော့ကျွန်တော်တို့ရှုံးမယ်။နောက်ကျွန်တော်တို့ချင်းပြည်နယ်မှာတော့ပြည်နယ်2နေရာလွဲအားလုံးနိုင်ရပေါ့လေ။တိုင်းပြည်မှာတော့ကျွန်တော်တို့မကွေးရောင်ရီတိုင်းတို့ကတိုင်းလုံးကျွန်းနိုင်မယ်။ရန်ကုန်တိုင်းကတော့ပုဂ္ဂိုလ်ကျွန်းကလွဲအားလုံးနိုင်မယ်ပေါ့။အဲ့လိုမျိုးကျွန်တော်တို့ဒီရတယ်ဒါပေမဲ့စည်ရင်နေရာမပြည့်စုံနေဘူးအဲ့တော့ပုံမှန်အတိုင်းအခုဒီမဲစည်ရင်ဥဆောင်နေတဲ့အတိုင်းဆိုတော့ကျွန်တော်တို့ကစူဟာပွင့်နိုင်နေမယ်လို့တော့ကျွန်တော်ကမျှော်လင့်ထားတယ်ပေါ့နိုဝင်ဘာ9ရက်မနက်ပိုင်းအထိရရှိထားတဲ့စည်ရင်တွေရအတိုင်းဒေသကြီးတွေမှာပြီးခဲ့တဲ့2015ကတည်းကပိုးတဲ့အောင်မြင်မှုကိုရထားတာဖြစ်ပြီးပြည်နယ်တွေမှာတော့ရေးနှိမ့်မဲ့နေရာပိုများနိုင်တယ်လို့ NLD ကသုံးသပ်ထားတာပါမြန်မာနိုင်ငံကတည်ပြုထားနိုင်တဲ့မဲရလက်တွေအရမန္တလေးနေပြည်တော်ရန်ကုန်တို့မှပြတ်သားတဲ့အနိုင်ရလက်တွေကို NLD ကရရှိထားတာပါ။ကချင်နဲ့ကယားလူပြည်နယ်တွေမှာတော့အဓိကအတိုက်ခံပြည်တော်စုကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဒေသခံတိုင်းရင်းသားပါတီတွေကနေရာချို့မှအနိုင်ရထားပါတယ်။လက်ရှိအာဏာရပါတီ NLD အနေနဲ့ပြည်သူ့လွှတ်တော်အမျိုးသားလွှတ်တော်နှစ်ရပေါင်းရင်322နေရာအနိုင်ရမှသာတမရဖြစ်သူကိုရွေးချယ်နိုင်ပြီးအစိုးရဖွဲ့နိုင်မှာဖြစ်ပါတယ်။အဲ့ဒီရွေးတက်ကို NLD ကမရဘူးဆိုရင်ပြီးခိုင်ဖြိုးဒါမှမဟုတ်တက်မတော်နဲ့နှီးဆက်တဲ့နိုင်ငံရေးပါတီအစုအခွဲတွေက156နေရာနိုင်ယုံနဲ့ရွေးကောက်ခံမဟုတ်တဲ့တက်မတော်သားတွေနဲ့ပေါင်းပြီးအစိုးရဖွဲ့သွားမှာဖြစ်ပါတယ်2020ထွေထွေရွေးကောက်ပွဲမှာလည်းအစိုးရတည့်ရဖွဲ့နိုင်မဲ့ရလက်ကောင်းတွေရထားတဲ့ပေါ် NLD တာဝန်ရှိသူပြောတာကဒီရွေးကောက်ပွဲကပြည်သူရဲ့နိုင်ငံအကြွားမှုရည်ချင်ကိုဖော်ပြတဲ့ဖြစ်စဉ်တစ်ခုလည်းဖြစ်တယ်လို့ကျွန်တော်တို့ထင်ပါတယ်။ဒါကြောင့်ကျွန်တော်တို့ဖွဲ့ချုပ်တာမကနိုင်ငံအနာဂတ်အတွက်လည်းကောင်းမွန်တဲ့အလားအလာတစ်ခုဖြစ်တယ်လို့ပြောချင်ပါတယ်။2020ထွေထွေရွေးကောက်ပွဲရလဒ်တွေကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကများမကြာမီတရားဝင်ကြေညာဖို့ရှိပါတယ်။ဒါပေမဲ့ COVID-19 ကာယောဂါကာလအတွင်းဖြစ်တာကြောင့်ဝင်းရံသူတွေကိုလူစုလူဝေးနဲ့အောင်ပွဲမခံကြဘဲအန်ဒီကမေတ္တာရက်ခံထားပါတယ်ခင်ဗျာ။